ဘုရားသခင်ယေရှုတော်ချီးမွမ်းပါလေကျောင်းနှုတ်ကပတ်တော်အားဖြင့်သူတို့ကအစဉ်ချင်းခွန်အားယူပို့ရန်အတွက်ရှင်လုကာခရစ်ဝင်ခန်းကြီး18အပိုင်ငယ်18ယေရှုကလည်းတကြိတ်သောသူတို့သည်တန်ရှင်းခြင်းသို့ရောက်ကြသည်မဟုတ်လောကိုးရောက်သောသူတို့သည်အပေမှာရှိကြသည်ကျောင်းဒီနှုတ်ကပတ်တော်ကတော့သခင်ယေရှုကယေရုရှလင်မြို့သို့သွားတဲ့အချိန်မှာရှမာရိပြည်နယ်ကာလီလဲပြည်ဆက်ကြားမှာရှောက်သွားရတယ်။အဲ့ဒီလိုရှောက်သွားရင်းနဲ့ယွာတရွာကိုဝင်တယ်။အဲ့ဒီယွာရဲ့အဝင်ဝမှာနူနာယောကဆွဲနေတဲ့သူ၁၀ယောက်ကသခင်ယေရှုကိုခရီးဦးချူပြူပြီးတော့အဝေးကနေလှမ်းအော်တယ်။သခင်ယေရှုကျွန်တော်တို့ကိုကယ်မသနာပါလို့သူတို့ကဟစ်ကြော်ကြတယ်။သခင်ယေရှုကသူတို့ကိုမြင်တဲ့အခါမှာမင်းတို့ယေဘရဟိတံကိုသွားပြီးတော့ကိုသွားပြပါလို့မိန့်တော်မူတဲ့အတိုင်းသူတို့ကသွားစဉ်တွင်တန်ရှင်းခြင်းတို့ရောက်တယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်။တကယ်တော့သခင်ယေရှုကသူတို့ရဲ့ယောဂါတွေကိုသူတို့ရဲ့ခေါင်းပေါ်မှာလက်တင်ပြီးတော့သူတို့ရဲ့အနာယောဂါပေါ်မှာလက်တင်ပြီးတော့မဆုတောင်းပေးလိုက်ပါဘူး။မင်းတို့ယောဂါပျောက်စေလို့လည်းပါဇက်ကနေမပြောလိုက်ပါဘူး။မင်းတို့ယေဘရဟိထံမှာကိုယ်ကိုသွားပြပါလို့ပဲပြောလိုက်တယ်။တကယ်တော့တမန်ဟောင်းကျမ်းမှာဖော်ပြချက်အရနူနာဆွဲသောသူကယေဘရဟိထံကိုသွားပြတယ်ဆိုတော့ကယောဂါပျောက်လို့သွားပြတာဖြစ်တယ်။ယေဘရဟိကကြည့်ပြီးတော့အတီးပြုတ်ပေးရတယ်ဒီသူသည်ယောဂပြောက်မပြောက်ယောဂကင်းမကင်းအကယ်၍ယေဘရဟိကယောဂကင်းတယ်လို့အတည်ပြုမှသာသူကမြို့ပြင်ရနေပြီးတော့မြို့ထဲကိုပြန်ဝင်ခွင့်ရှိတယ်မိသားစုနဲ့ပြန်နေခွင့်ရှိပါတယ်နူနာယောဂဆိုးတဲ့သူကမြို့ပြင်မှာပဲနေတယ်မိသားစုနဲ့ဝေးကွာနေတယ်ဒါကြောင့်မို့သူတို့ကယောဂအင်မတန်မှပျောက်ရှင်တာသခင်ယေရှုကိုဟစ်ကြော်တဲ့အခါမှာသခင်ယေရှုကသူတို့ယောဂပြောက်ဖို့ဆုမတောင်းပေးပါဘူးသူတို့ယောဂပြောက်ဖို့တခုခုမလုပ်ပေးလိုက်ပါဘူးမင်းတို့ယေဘရဟိထံမှာကိုကိုသွားပြပါဟာသခင်ယေရှုပျောက်မှမပျောက်သေးတာဘယ်လိုလို့သွားပြီးတော့ပြနိုင်မှာလဲလို့သူတို့မေးစရာအကြောင်းရှိပါတယ်တို့ရတွင်သူတို့ကတဲ့သခင်ယေရှုပြောတဲ့စကားကိုယုံပြီးတော့လမ်းမှာသွားစဉ်တွင်တဲ့ယောဂါပျောက်သွားတယ်သူတို့တယောက်တယောက်ကြည့်တဲ့အခါမှာသူတို့ယောဂါတွေအားလုံးပျောက်သွားတယ်ဟာယေဘရဟိစီတောင်မရောက်သေးဘူးယောဂါကပျောက်သွားပြီတကယ်ဆိုရင်ယောဂပျောက်မှယေဘရဟိစီကိုသွားတာဖြစ်တော်ညာလေသခင်ယေရှုကယောဂရှိနေတဲ့အချိန်မှာပဲယေဘရဟိစီကိုသွားဖို့ညွှန်ကြားလိုက်တယ်သူတို့ကလည်းသခင်ယေရှုပြောတဲ့စကားကိုယုံပြီးတော့သွားတဲ့ခါမှာတဲ့လမ်းမှာယောဂပျောက်သွားတယ်ယောဂပျောက်ပြီးတော့တန်ရှင်းခြင်းကိုရောက်တဲ့ခါမှာတဲ့တယောက်သောသူရှမာရိလူကတော့တဲ့ရှစ်ဆက်မသွားတော့ဘဲနဲ့မြို့ထဲကိုဆက်မသွားဘဲနဲ့သခင်ယေရှုစီကိုပြန်လှည့်လာတယ်ပြန်လှည့်လာပြီးတော့တဲ့ကြီးသောအသံနဲ့ဖခင်သခင်အကုန်လုံးကိုချီးမွမ်းတယ်သခင်ယေရှုရဲ့ခြေရင်းမှာပြုတ်ဝပြီးတော့ဂျေစုတော်ကြီးလာပါ၏ဆိုပြီးတော့သူကဝန်ခံတယ်။ဂျေစုပြန်တင်တယ်။ကျန်တဲ့ကိုယောက်ကတော့ယေဘရဟိစီကိုဆက်သွားလားမြို့တွေပဲဆက်သွားလားဆိုတာကိုကျမ်းစာထဲမှာမရေးထားပါဘူး။တို့ရတွင်ဂျင်းသေးတာတော့အဲ့ဒီကိုယောက်ကသခင်ယေရှုစီကိုပြန်မလာဘူး။သူတို့ကယောဂပျောက်သွားတဲ့ကြောင့်အပျော်လွန်ပြီးတော့သူတို့ယေဘရဟိမင်းစီမှာအတီးပြုချက်သွားယူကောင်းယူမယ်။သူတို့ရဲ့အိမ်ကိုပြန်ကောင်းပြန်ပါလိမ့်မယ်။တို့ရတွင်တယောက်သောသူရှမာရိလူကတော့သခင်ယေရှုကိုပြန်ပြီးတော့ဂျေစုတင်တယ်။ယေရှုကမိခွန်ထုတ်ပါတယ်။မင်းတို့ယောဂပျောက်သွားတာ၁၀ယောက်မဟုတ်ဘူးလား။၉ယောက်သောသူကအပေမှာရှိသနည်း။ဒီစကားလုံးလေးကိုကြည့်တဲ့အခါမှာဒီနောက်ကဘက်တော်မှာဖော်ပြတဲ့သခင်ယေရှုရဲ့ပြောကြားချက်ကိုကြည့်တဲ့အခါမှာ၉ယောက်သောသူတို့သည်အပေမှာရှိသနည်းလို့ပြောတဲ့အတွက်ကြောင့်သခင်ယေရှုကသူ့စီကိုပြန်လာဖို့မျှော်လင့်နေတယ်ဆိုတော့တွေ့ရပါတယ်။ယောဂကင်းသွားတာ၁၀ယောက်ဖြစ်တော်ညာလဲ၁ယောက်ပဲပြန်ပြီးတော့ဂျေစုတင်တယ်။တဲ့မုသခင်ရှုကဒီတပားမျိုးသားကိုထားပြီးတော့ဖျားသခင်အကုံတော်ကိုချီးမွမ်းခြင်းကပြန်လာတော့သူဣသရေလလူမျိုးတွေတယောက်မှမရှိဘူးလားလို့မေးပါတယ်အဲ့ဒီခါမှာသခင်ရှုကသူ့ကိုပြန်ပြီးတော့ယေရှုတင်တဲ့ရှမာရိလူကိုသင်းယုံကြည်ခြင်းသည်သင်းအနာကိုငြိမ့်စေပြီလို့သူ့ကိုမိန့်တော်မူပါတယ်ကိုးရောက်သောသူကယေဘရဟိထံကိုဆက်သွားကောင်းသွားပါလိမ့်မယ်ယေဘရဟိစီကနေအတီးပြုချက်သူတို့ရကောင်းရပါမယ်မင်းတို့မိသားစုနဲ့ပြန်နေလို့ရပြီယောဂပျောက်သွားပြီတို့ရတွင်ဖျားစီရအတီးပြုချက်တော့သူတို့မရဘူးပြန်လာတော့သူရှမာရိလူတယောက်တည်းကသာလင်သခင်ယေရှုရဲ့အတီးပြုချက်ကိုရတယ်သင်းယုံကြည်ရင်သည်သင်းအနာကိုငြိမ့်စေပြီဆိုပြီးတော့သခင်ဖျားရဲ့နှုတ်ကနေအတီးပြုချက်ကိုအာမခံချက်ကိုအဲဒီရှမာရိလူနုကခံစားရတာဖြစ်ပါတယ်ဒါကြောင့်ခြေသောကြောင့်စီတိုင်းကျွန်တော်ဘုရားသနာထဲမှာဖျားသခင်ရဲ့ကြီးစုတော်ခံစားရတဲ့အခါမှာဖျားသခင်ရဲ့ကောင်းကြီးမင်္ဂလာတွေကျွန်တော်ဘုရားသနာထဲမှာခံစားရတဲ့အခါမှာဖျားသခင်ကိုပြန်ပြီးတော့ကြီးစုတင်ဖို့မမေ့ပါနဲ့ဘုရားသခင်ကမျှော်နေတယ်ကိုးရောက်တော်သူတွေကပမာရှိလေယောဂပျောက်သွားတာ၁၀ယောက်မဟုတ်ဘူးလားတယောက်ပဲပြန်လာတယ်ကျွန်တော်ဘုရားတရားထဲမှာကိုဗစ်ကာလမှာလည်းဘုရားရှင်ကွယ်ကမဆာပြီးတော့လွတ်မြောက်စေတယ်ဘုရားသခင်ကိုပြန်ပြီးတော့ကြီးစုတော်ချီးမွမ်းလိုက်ပါဒီလောက်ခက်ခဲတဲ့
နိုင်ငံရေးလူမွေးစီးပွားရေးကြက်တဲတဲ့ကာလမှာဘုရားသခင်ကျွန်တော်ကိုယ်ကထားတယ်ဒီနေ့ဒီအသက်ရှင်ဝင်ပေးတယ်သင်ကျေးဇူးတော်ချီးမွားလိုက်ပါတချို့ကမမြင်ပါဘူးဘုရားသခင်ရဲ့ကျေးဇူးတော်ကိုမမြင်ဘူးကျေးဇူးတင်ရကောင်းမှမသိဘူးကိုးရောက်တော်သူကဲ့သို့ပဲသခင်ရှုစီကိုပြန်မလာဘူးယောဂပျောက်ကင်းဝင်ပေးတာသခင်ရှုဖြစ်တော်ညာလဲသခင်ရှုကိုပြန်ပြီးတော့ကျေးဇူးမတင်ဘူးတယောက်တော်သူရှမာရိလူကပဲသခင်ရှုကိုပြန်ပြီးတော့ကျေးဇူးတင်တယ်ဒါကြောင့်မို့သခင်ရှုကိုပြန်ပြီးတော့ကျေးဇူးတင်တဲ့ရှမာရိလူကသာလေလူရဲ့အာမခံချက်လူရဲ့အတီးပြူချက်ကိုရတာမဟုတ်ဘဲနဲ့သခင်ယေရှုရဲ့ကိုယ်တိုင်ရဲ့အတီးပြူချက်အနာရောဂါငြိမ့်ပြီဆိုတဲ့အတီးပြူချက်ကိုရရှိတာဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ရဲ့ဘဝတရားထဲမှာလေနေ့ရက်စဉ်တိုင်းမှာဖခင်သခင်ပေးတဲ့အရာတွေအများကြီးရှိပါတယ်။ကျွန်တော်ရေတွက်မှဆိုရင်ရေတွက်လို့မကုန်ပါဘူး။ဒါကြောင့်မို့ဖခင်ကျေးဇူးတော်ကိုနေ့ရက်တိုင်းမှာခံစားရတဲ့တာနဲ့ကျွန်တော်တရားထဲမှာကျေးဇူးမတင်မိတဲ့နေ့တွေရှိတယ်။ဒါကြောင့်မို့နေ့ရက်တိုင်းမှာဘုရားသခင်ကိုကျေးဇူးတင်လိုက်ပါ။ရှူရှက်ရသောလေ၊တောက်သုံးရတဲ့ရေ၊စားရတဲ့အစားအစာ၊နေထိုင်အသက်ရှင်ရတဲ့အခြေအနေအားလုံးအတွက်သင်ကဘုရားကိုကျေးဇူးတင်လိုက်ပါ။ဘုရားသခင်ကိုကျေးဇူးတင်ပြီးတော့ကျေးဇူးတော်ချီးမွမ်းဖို့ဘုရားကမျှော်လင့်နေတဲ့ဘုရားရှင်ဖြစ်တယ်။ဒါကြောင့်မို့ရှမာရိလူလူကဲ့သို့ကျွန်တော်ရဲ့ဘဝတရားထဲမှာဘုရားသခင်ရဲ့ကျေးဇူးတော်တွေကိုခံစားရတဲ့အခါမှာဘုရားသခင်မဆာခြင်းတွေကိုခံစားရတဲ့အခါမှာဘုရားသခင်ကိုကျေးဇူးတင်တတ်ပါစေ။နေရစနိုင်မှာဘုရားသခင်ပေးသောကောင်းကြီးမင်္ဂလာတွေအတွက်ရည်တွက်ချီးမွမ်းပြီးတော့ကျေးဇူးတော်ချီးမွမ်းတတ်သောသူများဖြစ်စေဖို့ဝင့်ကားပါလေအားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။